timeline ထဲမှာ video တွေကိုကျွန်တော်တို့ကိုယ်စိတ်ကြိုက် edit လုပ်ပြီးသွားပြီဆိုရင်တော့အဲ့ဒီ video တွေကို color မှန်အောင်ချိန်ပေးဖို့လိုအပ်ပါတယ်အဲ့တော့ color ချိန်တယ်လို့ကျွန်တော်တို့ကရေဘူးကပြောတဲ့နေရာမှာတကယ်တမ်းကျတော့အဆင့်2ဆင့်ရှိပါတယ်ပထမအဆင့်က color correction ဖြစ်ပြီးတော့ဒုတိယအဆင့်က color grading ဖြစ်ပါတယ်ဒီနေရာမှာ color correction နဲ့ color grading ကလည်းကွာခြားပါတယ် color correction ဆိုတာကကျွန်တော်တို့ရိုက်လာတဲ့ video ရုပ်တွေကိုသူ့မှာရှိတဲ့ရှိထိုက်တဲ့အရောင်တွေအမှန်တိုင်းဖြစ်အောင် white balance exposure contrast စတာတွေကိုချိန်ပေးရတာဖြစ်ပါတယ် color grading ကကြတော့နောက်ထပ်တစ်ဆင့် creative level ဖြစ်သွားပါပြီအရုပ်တွေကိုကိုယ်စိတ်ကြိုက်အေးတဲ့အရောင်ထားမလားပူတဲ့အရောင်ထားမလားဒါမှမဟုတ်ဘယ်အရောင်ကိုဦးစားပေးမလဲစသဖြင့်ကိုကြိုက်တဲ့ style တစ်ခုရအောင် color preset တွေ color LED လို့ခေါ်တဲ့ color lookup table တွေထည့်ပြီးတော့ပြုပြင်တာကို color grading လုပ်တယ်လို့ခေါ်ပါတယ်